ချင်းကလေးသွားပါတော့အာသာဝါဒနာရှင်မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါလို့ဥစွာပထမနှုတ်ခွန်းဆက်တာခေါ်ရပြုပါရစေ။ဒီကနေ့2023ခုနှစ်မေလ25ရက်နေ့ညနေ4:00တိတိချိန်မှာတော့ရန်ကုန်မြို့အမျိုးသားသူနာအာသာကွင်းထဲမှာမြန်မာနေရှင်နယ်လီပွဲစဉ်6ဖြစ် GFA တင်တဲ့မြောက်ဝတီတင်လို့ရှင်မဲကစားတော့မှာဖြစ်ပါတယ်။မြန်မာနေရှင်နယ်လီ2023ကိုပွဲစဉ်5ပြီးမှာ32ချိန်ကြောင်းစီးကင်းကြောင်းနှစ်လကျော်ကြာရနာပြီးတဲ့နောက်လက်ရှိချိန်မှာတော့ပရိသတ်တွေစီကိုတဖန်ပြောင်းရောက်လာခဲ့ပြီဖြစ်ပါတယ်။ကျန်တဲ့ဘက်တွင်ရက်ပိုင်းချလိုက်ပွဲစဉ်တွေကိုတောက်လျှောက်ရှင်းမဲ့ကစားလေးရှိရဲ့မြန်မာနေရှင်နယ်လီပွဲစဉ်6ရဲ့ပြန်လည်စတင်တဲ့အစောဆုံးသောပွဲစဉ်တွေရာတပွဲဖြစ်ဒီနေ့ GFA တင်တဲ့မြောက်ဝတီတင်တို့တူနာအားကစားကွင်းမှာရှင်းမဲ့ကစားမှာဖြစ်ပါတယ်။စီကင်းကြောင်ပွဲစဉ်တွေကိုမရနာမီဒီနဲ့တင်းသလုံး၅ပွဲစီရှင်းပိုင်ကစားပြီးချိန်မှာတော့ GFA တင်ရ၅ပွဲမှာ2ပွဲနိုင်3ပွဲရှုံးပြီးတော့ရမတ်6မတ်နဲ့လက်တလုံးအဆင့်ရှင်းနေရာမှာရည်တည်ထားနိုင်ပြီးမြောက်ရီတင်ရတော့၅ပွဲမှာ2ပွဲနိုင်2ပွဲတည်နဲ့3ပွဲပြန်ရှုံးကရမတ်4မတ်နဲ့အဆင့်10နေရာမှာရောက်ရှိနေတာလည်းဖြစ်ပါတယ်လက်လုံးမှာနှစ်တင်းကြားရမတ်ကွာချက်အနေငယ်ရှိပြီးတော့ဒီရတီရဲ့အစောပိုင်းဖျက်ဆီးထားတဲ့ပွဲစဉ်တွေမှာ GFA တင်ရ9ပွဲပို့ပြီးတော့ရှာဖွေထားနိုင်တယ်ဆိုပေမဲ့ဒီနေ့တင်ရထိတဲ့တွေ့ဆုံမှုမှတ်တမ်းနဲ့ဒီနေ့ပွဲစဉ်အပေါ်ခံမှန်းထားမှုတွေမှာတော့မြောက်ရီတင်ရအနေငယ်အသာသီးရရှိနေတာဖြစ်ပါတယ်ဒါပေမဲ့ကွင်းတွင်းစမ်းဆောင်ရေးတွေမှာဘာတွေဆက်ဖြစ်လာမလဲဆိုတာကျွန်တော်တို့ရင်ခေါ်ရမယ့်ပွဲစဉ်ဖြစ်စောင့်ကြည့်သွားမယ်ဗျာအရှိ GFA တင်ကိုကန်တွင်နေတဲ့နီးပြ UKB ရှန်ကင်းရန်ဖြစ်ပါတယ် GFA တင်ရပဲချန်ငယ်ကိုရီးယားနဲ့ဖြတ်ပြီးထားပြီးရှိုးလိုက်တယ်ထုတ်ပေးထားတယ်ခွေထင်းရအောင်ကန်ထားပြီအတန်တူအောင်မတစ်ချက်ရင်းလာတယ်အဝေးကန်နေဒီကပေးဖို့ကြိုးစားပြီတဝေမိုးခွေလောလိုက်တယ်ပေးထားတယ်လက်ကန်ထားပြီဒီချိန်မှာလဲတဝေမိုးညာချန်နေချီအောင်ပြထားတယ်နောက်ကပါလာတဲ့အသင်းမို့ပေးထားပြီအေရီယာနဲ့မြေမောကန်ပူထားတယ်ခေါင်းတိုက်ထားပြန်နေအာပြောနေတယ်ဗျာတော့ရှောက်ပဲရသည်ရမယ်နှစ်ယောက်ကြားရီကထက်ချော်လာပြန်ပြီ GFA တင်ရပဲလိုက်တင်လေးပဲမျောပြီးတာပြီကိုရီးယားရဲ့ဝင်လုံးကိုကျိုးစားတယ်ချိန်ခံသေးဆုံးကရှော့ထိုးပြီးတော့ဟန်တာဖို့ကျိုးစားမှာလက်နဲ့တိတိသာထိသွားခဲ့တဲ့အချိန်ဒီမျိုးကြောင့်ကိုရီးယားဇက်နာမှာ GFA တင်ရ free kick ကန်ကွင်းရလာပြန်တာဖြစ်ပါတယ်ဝီယန်ကိုရီးယားပထမပိုင်းပွဲသားတင်ရဲ့နောက်ဆုံးမိနစ်အပိုင်းချမှာရလာတဲ့အခွင့်အရေးကိုအကောင်းဆုံးအသုံးချပြီးတော့ GFA တင်ဒီနေ့ပွဲစဉ်ရဲ့ဥဆောင်သူတော်ဖြစ်လာခဲ့ပြီညပြီးခဲ့တဲ့ပွဲသားချိန်မိနစ်အပိုင်းချတွေမှာရလာတဲ့ free kick ကိုကျူးကျူးသားသားနဲ့ကန်ဖို့အတွက်ဥတီခဲ့ပြီမဲ့လည်းဒီချိန်မှအလုံးမဖြစ်ခဲ့တဲ့ GFA တင်ဒီချိန်မှာတော့ရလာတဲ့အခွင့်အရေးကိုအသင်းရဲ့တေကန်ဘိုးတွေကိုအဆုံးသတ်နေကြဝင်ရဒီချိန်မှာတော့အကောင်းဆုံးအတိငိမ့်ဆုံးကန်သွင်းပြီးတော့ဒီနေ့ပွဲစဉ်ရဲ့ရလာပိုင်းအပြောင်းလဲကိုတော့ပြုလုပ်လိုက်ပြီလည်းဖြစ်ပါတယ်အပိုင်ကိုပြန်ပဲကစားမောင်းကိုဒီလေးရောက်လက်နဲ့ပြုတ်မှုခဲ့တဲ့ပုံစံကိုတော့တွေ့ရပြီးကွင်းလင်တိုင်းဘလို့ဆုံးဖြတ်ချက်ချမလဲနှစ်ဖက်တင်းရဲ့ကစားမောင်းရဲ့အကြောင်းမှလည်းအခြေတင်ဖြစ်လာပြီညစီချက်တိုင်းနဲ့တိုင်ပင်ပြီးနောက်မှာတော့အစောပိုင်းမှာပြန်ပဲကစားမောင်းကိုဒီလေးရောက်ပြုတ်မှုခဲ့တဲ့တပ်ပိုင်ကိုတော့ကွင်းလင်တိုင်းကအဝါကပြားပဲပြတာဖြစ်ပါတယ်အစောပိုင်းမှာဝါကပြားထိထားခဲ့တဲ့တပ်ပိုင်ကိုတော့ကွင်းလင်တိုင်းကဒီဒီချိန်မှာပြတ်သားတဲ့ဆုံးဖြတ်ချက်တစ်ခုကိုပြန်လည်ချမှတ်ခဲ့ပြီးတော့တိုက်ရိုက်အနီးကပြားနဲ့ပြန်ပွဲကနေထုတ်ပယ်လိုက်ပြီဖြစ်ပါတယ်။ကစားသမားကောင်တူဖြစ်ဖို့အတွက်ခြေစွမ်းပိုင်းတွေမလုံလောက်ဘဲနဲ့စိတ်တပိုင်းဆက်ရပါလူဝဲချောင်းကိုတော့ဒီအဖြစ်အပျက်မှာကျွန်တော်တို့ထပ်မြင်ခဲ့ရတာညာပွဲသားချိန်ကိုတော့အချိန်ပို6မိနစ်သတ်မှတ်ပေးထားတာဖြစ်ပါတယ်အေရဲကံပူရောပြီးယောဂူစီပဲကြားပြန်ဟန်ထားတယ်မြတ်ကူဇော်လင်းခေါင်းနဲ့ချပေးထားတယ်အေရဲထဲမှာပဲခွေရထားပြီးပိတ်ထားတယ်တော်လေးနီးဆက်တဲ့အခွင့်အရေးကိုမြောက်ရီတင်ရရှိခဲ့တာလည်းဖြစ်ပါတယ်ကိုရီးယားတွင်အပိုင်အဆုံးသက်ခွင့်ရခဲ့ပေမဲ့လည်းဂျန်ဘက်ကစားမရီရဲ့ရှင်းထုတ်မှုကြောင့်တော့ထောင်းကံပေါ်နေပဲချိန်နှက်လိုက်ရတာမြတ်တွေ့ရတဲ့အတိုင်းပဲဒီနေ့ပွဲစဉ်ရဲ့ခြေပေါကိုတော့မြောက်ရီတင်ပြန်လည်ပိုင်ဆိုင်ခဲ့ပြီလည်းဖြစ်ပါတယ်ချေမိုးပွဲသားချင်းရဲ့နောက်ဆုံးမိနစ်အပိုင်းချအရောက်မှာမြောက်ရီတင်းတွင်းကိုရောရရှိသွားခဲ့တာလည်းဖြစ်ပါတယ်
ချင်းကလေးသားပါသောအာသာဝါဒနာရှင်မိဘပြည်သူများအများကျွန်တော်အစီအစဉ်တင်ဆက်နေတဲ့ဒီမှာပဲမြန်မာ National League ပွဲစဉ်6ပြည့်ဒီနေ့ရန်ကုန်မြို့တူဝနာအားကစားခွင့်မှာရှင်ပိုင်ကစားနေခဲ့တဲ့ GFA တင်းနဲ့မြောက်ရီတင်းတို့ရဲ့ပွဲသားချိန်များပြီးဆုံးခဲ့ပြီလည်းဖြစ်ပါတယ်